第二面党党的民间武器多 democracy federal 比较是这个来对你你比少加瓦族不以那三十年了没有了 democracy 的会就你把你你来带动来亚的စက်တင်ဘာ29ရက်နေ့ကတော့1988ခုနှစ်ရှစ်လီလုံးရေရော်ဝန်ကြီးနဲ့တူပေါက်ဖွားလာတဲ့ NLD ပါတီရဲ့28နှစ်ပြည့်နှစ်ပတ်လည်နေ့ဖြစ်ပါတယ်။ဒီပွဲမှာ NLD နိုင်ကဦးတင်ဦးကလည်းတက်ရောက်ဝင်ခွင့်ပြောကြားခဲ့ပါတယ်။စစ်အာဏာရှင်တွေရဲ့ဖိနှိပ်မှုအောက်မှာရုန်းကန်ခဲ့ရတဲ့ NLD ပါတီဟာအခုတော့ပြည်သူတွေရဲ့ဆန္ဒမဲအများစုနဲ့အတူမြန်မာပြည်ကိုအုပ်ချုပ်နိုင်နေတဲ့အနေအထားကိုရောက်ရှိနေပါပြီ။အထူးသဖြင့်တက္ကသိုလ်ကျန်းမာရေးကျေးဇူးပြုလို့အတော်တော်တဲ့28နှစ်ကာလအတွင်းမှာကျွန်တော်တို့ရဲ့ပါတီများနဲ့ပြည်သူတို့ဟာအခြေအနေကိုကြီးကြီးကြီးအင်းဒီရရအကဲဖြတ်ဖြတ်ကြီးပြုခဲ့ပြီးအခြေခံကြောင်းတဲ့ဒီများကိုအတွင်းထူထောင်မှုရခဲ့ဉာဏ်နဲ့ပြုလို့ရတယ်။အဲရတဲ့ဘဝတတိကိုရှာဖွေပြီးကောင်းရနေကြတာဖြစ်ပါတယ်အခုကမှလူသားမျိုးတို့ဟာပြည်သူတို့ရဲ့လိုလိုက်တဲ့စန္ဒအရာပြောင်းပြန်ခံရပြီးတာဝန်ယူကြဝခံရတဲ့အာဒီအပါဒီတရားအဖြစ်ဆိုဘုံပြင်းခံရပြီဖြစ်နေပါတယ်ဒီဘွယ်ကိုနိုင်ငံရေးသမားတွေနဲ့အတူရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းတိန်လည်းတက်ရောက်ခဲ့ပါတယ် NLD ပါတီအနေနဲ့စိန်ခေါ်မှုတွေနဲ့ပြဿနာတွေကိုဖြေရှင်းနိုင်ဖို့အတွက်ဒီထားပြီးအချိန်နဲ့တပြင်းကြီးဆောင်ရွက်နေတဲ့အကြောင်းကိုလည်းသူရဦးတင်ဦးကနှစ်ပတ်လည်နေ့ခန်းနာမှာပြောဆိုခဲ့ပါသေးတယ်။တပြင်းရှင်းနိုင်ရင်အခွင့်အရေးများကိုကျွန်တော်တို့ပစားနိုင်ရင်ဒီကအတွင်းဆောင်မှုကိုလည်းရည်ရွယ်လေးရှိလိုက်ပါအောင်။ဒါတို့အရေးကြီးဆောင်ရွက်ချက်များတွေဟာအခုချိန်ကာလကာလဘဝတောင်းပန်တဲ့လည်းလောကကြများအနေမှာကျန်ရည်နေမှဆိုရင်ပြဿနာတွေကိုရည်ရှင်းနိုင်တာတဲ့ပုံပြီးပုံပြီးကြည့်ကြရတာဖြစ်နေတာကိုလည်းဒီမင်းနဲ့စွာပြုပြီးအချိန်ခံနဲ့ဒီပြင်းကြီးပြူစားအောင်ဆောင်ရွက်ပြီးရတယ်